ရန်နိုင်ထွန်းမျိုးစွေသိန်းစုထက်အောင်ဇက်ဇက်ဒီဒီစွန်စီရီနန်းထိုင်မင်းသူရိနဲ့အောင်နိုင်စိုးတို့ပကြီးဆရာရှေ့ရောက်ပေါင်းပြီးရန်ကုန်မြို့မှာဖြစ်ပျက်နေတဲ့အရာတွေကိုရေးဆွဲပြသထားတဲ့ We Live in ရန်ကုန်ခေါင်းစဉ်နဲ့ပကြီးပြပွဲကိုမတ်လ25ကစပြီး31ရက်အထိ River Area ပြကမ်းမှာပြသနေပါတယ်။ The Outside ရန်ကုန်ခေါင်းစဉ်နဲ့3ကား Steel Dive 0028နဲ့ Student Win ဆိုတဲ့ခေါင်းစဉ်နဲ့2ကားဆွဲထားတဲ့ပကြီးမင်းသူရိကစိတ်ပိုင်းဝေဒနာခံစားနေရသူတွေရဲ့အပြုအမူနဲ့ပုံစံဇယိုက်တွေကိုစိတ်ဝင်စားရကပကြီးရေးပြတာဖြစ်ပြီးအယူတွေကိုတွေ့ရင်ကရှိပြီးမှပကြီးကားအဖြစ်ရေးဆွဲတာလို့ပြောပါတယ်။ပကြီးဆရာတွေအားလုံးရန်ကုန်မှာနေကြသလိုနေ့စဉ်မြင်တွေ့နေရတဲ့အကြောင်းအရာတွေစိတ်ထဲကိုအလိုလိုရောက်လာတဲ့အပေါ်တုံ့ပြန်တဲ့အနေနဲ့ရေးသားကြတာဖြစ်လို့လူနေမှုဘဝတွေကိုထင်ဟပ်စေမဲ့ဒီနာမည်ကိုပေးခဲ့တာလို့ဆိုပါတယ်။တနေ့ကဒီဘက်ကအုတ်ထုံးနဲ့အဖိုးကြီးပေါ့။အဲကိုကလက်ဖက်ဆိုင်မှာထိုင်နေတော့သူကလည်းလက်ဖက်ဆိုင်မှာလာထိုင်တာပါပဲ။သူကအဲ့လိုမျိုးထိုင်တော့သူ့ကိုကြည့်တော့သူကတအားစိတ်ကိုလာပြီးတော့အဲ့လိုမျိုးနည်းနည်းလေးဒါပဲလူရှင်စိတ်ဖြစ်လွှမ်းမိုးနေတာနဲ့အိမ်ပြန်ရောက်တာနဲ့ချက်ချင်းအကမ်ဘာနဲ့ဆေးနဲ့ရေးပစ်လိုက်တာပေါ့အဲ့လိုမျိုးအဲ့ကနေပြီးတော့နောက်ထပ်လည်းဒီဘက်ကတယောက်ကတော့အရင်ကတည်းကရိုက်ထားတာရှိတယ်သူ့ကိုလည်းကြိုက်လို့ဆိုပြီးတော့ကျွန်တော်တို့ကရန်ကုန်မှာနေတယ်ဒီရန်ကုန်မှာနေတဲ့အတွက်ရန်ကုန်ကရန်ကုန်ထဲမှာပဲကျွန်တော်တို့ရက်ခံနေတဲ့အကြောင်းအရာတွေကအများကြီးပဲအဲ့အထက်ကမှကိုကထွေးထူးထူးဘာမှကိုသူတို့ကြည့်စရာမလိုလေ့လာစရာမလိုပဲနဲ့ကိုသူ့လိုလိုစိတ်ထက်ရောက်နေတဲ့အကြောင်းအရာတွေကအများကြီးပဲဒီလိုမျိုးဒီ we live in ရန်ကုန်ဆိုတဲ့ဟာပို့ပြီးတော့ဒီအားလုံးနဲ့ပေါ့လေချုပ်မိမယ်တသားထဲကြမယ်လို့တော့ကိုတို့တွေကအဲ့လိုမျိုးပေါ့စိတ်ကူးမိတယ်ပေါ့အဲ့တော့အဓိကတော့ဒီပြကန်းကပဲစီစဉ်တာပေါ့ပြကန်းကပဲဒီနာမည်လေးကိုလည်းသူတို့ပဲရွေးထားတာရန်ကုန်ရဲ့လူနေမှုဘဝဟာစောင့်ဝင်နေရတဲ့လုံပန်းနေရလို့ဖီစီးနေတဲ့ပုံရိပ်တွေဟာနိုင်ငံရေးနဲ့ဆိုင်ပြီးဒါတွေကိုစီမံမှုအဆင်ပြေမှပြေလည်မယ်လို့မြင်တဲ့အကြောင်းသူကပြောပါတယ်ဒီပြပွဲမှာပကြီးကားပေါင်း34ကားပြသက်ထားပြီးရောင်းစေးအနည်းဆုံးဒေါ်လာ200ကနေ2000အထိသတ်မှတ်ထားပါတယ်မြန်မာပြည်မှာမော်တော်ကားတွေကိုချမ်းသာတဲ့သူတွေကသာစီးနေတာများပြီးရုပ်ဝတ္ထုတွေကြောင့်လူအဖွဲ့စီချိုးဖျက်ခံရတဲ့ပုံရိပ်တွေကိုပြကျင်တယ်လို့လူသားတံမိုးဖျက်ဆီးခံရတဲ့ကားတွေရေးဆွဲထားတယ်လို့ဆိုလာသူကပကြီးမျိုးစွေသိမ့်ပါကျွန်တော်တို့ဒီမြန်မာနိုင်ငံမှာဒီကားတွေပေါ့နော်ကားတွေဆိုပြီးဟိုအထက်တန်းကလူတန်းကားတွေစီးတယ်ကျွန်တော်တို့အဲ့ဒီရုပ်ထုပစ္စည်းပုံမှာကျွန်တော်ဒီလူအဖွဲ့ကြီးအချိုးပြက်ခံရတယ်ဆိုတော့ပုံရင်တို့ပြောပြနေတာပေါ့ရုပ်ထုပစ္စည်းအကောင်နဲ့လူသားတန်ဖိုးနဲ့ရှင်ပြောပြနေတာ